အရန်တော်တယ်လူတွေရမ်းများတဲ့ဟိုစာကိုကခုမှလောက်တာဆိုတော့ကို့အနေနဲ့ဟိုရန်ကြီးနေရာတစ်ခုရဖို့ထူပေါ့ဖို့အဲ့လောက်တွေထီတော့မမျော်လင့်ပါဘူး။ဘာဖြစ်ဖြစ်ဒီ DJ ကိုတင်နေပြီလို့ရှိရင်တီးဝေးရတယ်ဆိုရင်ပဲကိုဂျေနဲ့နေပါ။အဲ့ထက်ပို့ပြီးတော့ဟိုကောင်းမွန်နိုင်ဖြစ်လာရင်ကတော့ဝမ်းသာစရာပေါ့နော်။အစောပိုင်းကဒီဂျီကိုတင်မှုကမတင်ဖြစ်တာပေါ့နော်အစဲခံကမှပြောခံဟာဒီဂျီလုတ်ပြတ်ပြီဟာဒီဂျီအားနီဒီဂျီပဲလုံနေပါလဲဆိုတော့ဒါမဲ့ကြောင့်ဘွားကျတော့စဉ်းစားလိုက်တယ်ဘာဖြစ်မို့အနေနဲ့ဒီအွန်လိုင်းစာအတိုင်းဝိုင်းရောဒီနိုင်လိုက်အတိုင်းဝိုင်းရောမို့ရဲ့လူတွေပဲဖြစ်နေတဲ့အတွက်ဒီဂျီတင်ပါလားဘာညာဆိုဒီလုံတန်နေကြတယ်ကောက်ွက်တွေကထွက်ပြီးသားပဲကရတာလည်းအယံဝါသနာပါတယ်လူမျိုးအဲဆိုတဲ့ခါကျတော့တေချာတော့လုတ်ဖြစ်မှာပါညာလုံးဆက်မလို့ဖြစ်တဲ့အကြောင်းရတော့မူကပထမတော့အပြက်ပြက်နဲ့ဖြစ်တယ်ဆိုတဲ့အကြောင်းရတော့အကူရုလည်းတိမှာပါမူကကံတိတ်မကောင်းလीမူရဲ့ဒီအမှုပညာနဲ့ပတ်သက်ပြီးရှောက်လန်းတဲ့လမ်းမှာမူကအခက်ခဲတွေနဲ့အတားဆီးတွေပြီးအတားဆီးမှာជីជីမမာကြီးပဲဥမာမူထောင်ကနေထွက်လာတယ်ထောင်ကနေထွက်လာပြီးတော့မူအမှုပညာလုံးကိုဝိတ်ချပြီးတော့အမှုပညာလုံးလုတော့မယ်ဆိုတဲ့အချိန်မှာပဲကိုဗစ်ကဝင်လာတယ်အဲ့လိုနဲ့အမှုပညာလုံးကလုံးဝနာဝပြီးတော့အဲ့ဒါကြီးလည်းနည်းနည်းငြိမ်သွားတဲ့အချိန်ပေါ့နော်လုံးကလေးနဲ့နီးပါလောက်ကအမှုပညာလို့ပြန်လုပ်တော့မယ်ဆိုတဲ့အချိန်မှာမိုးမောင်လေးငွေစုံရဲ့ရုတ်တရက်ဆုံးသွားတယ်။အဲ့ရနေစရော်မူကအနာကပြောက်တလို့လို့လူပါတီချင်သွားပါတော့။အဲ့ရဆိုင်မူဘာမှမလုပ်တော့တာ။နိုင်အောက်တီလည်းတိတ်မထွက်တော့ဘူး။တော်တော်များများနဲ့လည်းမူမတွေ့တော့ဘူး။အဲ့ရနေပြီးတော့အခုမိုးမောင်လေးဆုံးသွားရဲ့ဥစားနေခုလာမဲ့ဒီစမာတရက်နေဆိုရင်နှစ်နှစ်ပြည့်မယ်ပေါ့နော်။လုံးကလေး6လလောက်ကမှစပြီးတော့မူကနည်းနည်းပုံမှန်စိတ်ပြန်ဖြစ်လာတာပေါ့နော်။ဒီနေ့စိတ်တတရလာပါဘောเนาะအားကြောင့်အမှုပညာလုပ်ကိုပြန်လုပ်မှာပေါ့အခုမှဘင်းပေါ့မူကတော့အခွင့်အရေးတွေဒါရှိလို့မို့အနေနဲ့မူရဲ့ရည်ချင်းတွေချပြခွင့်ရှိရဆိုရင်ရတော့မူဟိုကံကောင်းလို့ချပြခွင့်ရှိရဆိုရင်တော့မူတေချာချပြမှာပေါ့เนาะဒါမဲ့လည်းမရှိလို့ရှိရင်တော့မူရဲ့ဒီလုံနေကြတိုင်းတပုတ်နေရိုက်မယ်အခုလက်ရှိတော့မူ DJ တင်နေရပေါ့เนาะမူကတချင်းလက်ဆိုတဲ့တက်အခုတခါတော့မူပွဲလေးပိုင်းမှာလိုက်စုံမယ်ပေါ့เนาะနေရှုပွဲပိုင်းခွင်လိုက်စုံမယ်အဲပါစုံမူပတ်စံလဲရှာမယ်ပေါ့เนาะအဲ့လိုတွေ့တာပေါ့เนาะပြီးတော့ DJ လဲတင်နေရင်DJ တင်ရတဲ့အကြောင်းအရာကြောင့်မူရဲ့မိတ်ဆွေပေါင်းတင်နေရ night live မှာရှိရတဲ့မူက DJ ကိုဟိုတီးပြစ်ပြစ်မတီးပြစ်တက်ထားရင်ပူကောင်းတယ်ဆိုစိတ်နဲ့တင်နေရတီးပြစ်မယ်လို့တော့ထင်ပါတယ်လီလာဖြစ်ပါတယ်လီလာဖြစ်တယ်ဆိုတော့တော်တော်များများတော့ဒါကတော့အရင်ဒီဂျစ်ပညာတော့ခက်ခဲတာပေါ့နော်ဒါမင်းကိုကတော့ဒီနေရာတွေကတော့ဒီတီးတဲ့နေရာတွေကသွားနေရကိုအမြဲသွားနေကြနေရကိုအရင်ကြိုက်တဲ့နေရာတွေပဲလေ night club သွားတာလို့ party boy မှာကရတာလို့ကကိုရဲ့ဒါအရင်ဝါသနာပါတဲ့အရာပေါ့နော်အဲ့တော့တည်ချာချာလီလာပြီးတော့တင်ယူมาပေါ့နော်တင်းရင်လည်းတည်ချာချာတီးတောင်ကျူးစားมาပါအဲမိုးအနေနဲ့တော့မိုးမှာရှိတဲ့ချစ်တော့အရေးချင်းပေါ့နော်အဲ့လောက်လေးကိုပဲတယ်လန့်ရှိတော့လေးမမူချပြမယ်ပေါ့နော်အရင်တော့လေဘာလို့လဲဆိုတော့အရင်တော်တဲ့လူတွေရမ်းများတဲ့ဟိုစာကိုကခုမှလုတ်တာဆိုတော့ကို့အနေနဲ့ဟိုအရင်နေရာတစ်ခုရဖို့ထူပေါ့ဖို့အဲ့လောက်တွေထီတော့မမျော်လင့်ပါဘူးဘာဖြစ်ဖြစ်ဒီ DJ ကိုတင်နေပြီလို့ရှိရင်တီးဝေးရတယ်ဆိုရင်ပဲကိုဂျေနဲ့နေပါအဲ့ထက်ပို့ပြီးတော့ဟိုကောင်းမွန်နိုင်ဖြစ်လာရင်ကတော့ဝမ်းသာစရာပေါ့နော်အဲ့လိုကြောက်ပဲပေါ့နော်အစောပိုင်းကဒီဂျီကိုတင်မှုကမတင်ပြစ်တာပေါ့နော်အစဲခံကမှပြောခံဟာဒီဂျီလုတ်ပြတ်ပြီဟာဒီဂျီအားနီဒီဂျီပဲလုံနေပါလဲဆိုတော့ဒါမဲ့ကြောင့်ဘွားကျတော့စဉ်းစားလိုက်တယ်ဘာဖြစ်မို့အနေနဲ့ဒီအွန်လိုင်းစာအတိုင်းဝိုင်းရောဒီနိုင်လိုက်အတိုင်းဝိုင်းရောမို့ရဲ့လူတွေပဲဖြစ်နေတဲ့အတွက်ဒီဂျီတင်ပါလားဘာညာဆိုဟုတ်ပြီငါတချင်းလေးလည်းနေပါပဲဆိုတဲ့ဒီဂျီတင်ကြည့်မယ်ဆိုတော့အာဒီဂျီကိုတကယ်လေးစိတ်ဝင်စားတယ်ဒီ music တွေကိုစိတ်ဝင်စားကိုက music တန်ကြားနဲ့တီးလုံးတွေကဒီလုံးတန်နေကြတယ်ကောက်ွက်တွေကထွက်ပြီးသားပဲကရတာလည်းအယံဝါသနာပါတယ်လူမျိုးအဲဆိုတဲ့ခါကျတော့တေချာတော့လုတ်ဖြစ်မှာပါနောက်နှစ်လလောက်ပေါ့နော်အခုမှတင်နေတော့ခက်တာပေါ့လွယ်တဲ့ပညာတော့ပဲဟုတ်ပါမလဲသိရမလားသူများကလည်းပြောအတန်တူးလျှော့ပဲဟုတ်ပါမယ်တေချာဘဲပညာအမှုပညာမှာတကယ်ဒီပညာရက်တွေကဒီတပိုင်းနဲ့ပတ်သက်လို့တီးတာတွေပါကြီးကအခက်ဆုံးနေပါပဲဆိုရိုင်းပါးထထောင်ခတ်သေးလေအဲ့လိုဆိုတဲ့ခါကျတော့ကိုကတီးတက်သွားတဲ့အချိန်ကြီးကြာရင်လည်းအငယ်ကြိုးစားသွားမှလိလာလို့မကုန်ပါဘူးကြိုက်ပါတယ်တော်တော်များတော့ကိုကကြိုက်ပါတယ်ဥမာပေါ့ကိုရက်စတိုကိုစီထူအောင်တို့ကိုယူဂျီတို့အေဂျွန်တို့အဲ့လိုဒိုင်နမိုက်တို့အကုန်ကြိုက်ပါတယ်ဒီမှာကိုငွေချင်းဒီဂျီလည်းအများကြီးရှိတယ်အကုန်လုံးကြိုက်တယ်အဲဗီနာကိုလည်းမစိုးကြိုက်တယ်ဒါမှမဟုတ်အီရီယန်တို့ဘာလို့ပူကြိုက်တာအခုဆိုဒီယန်ပြီးတော့တက်ကနိုတို့အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးတွေပူကြိုက်တယ်သူတို့ရေတီးတာကြိုက်ရင်လို့မဟုတ်ကြိုက်တယ်ဘာလို့မဆိုသူပညာနဲ့သူရှိပြီးသားသူဟာနဲ့သူကောင်းပြီးသားပဲလေကိုလည်းဘာဖြစ်ဒီပညာရောတတ်ထားခြင်းနဲ့တီးကြည့်ခြင်းနဲ့အဲ့လိုမျိုးပေါ့မောင်လေးရွယ်ပေါ့နော်သူတို့ကပဲတင်ဖို့အားရဒါမဲ့ကို့မောင်လေးရွယ်ဆိုမဲ့သူကကိုယ့်ရဲ့ဆရာဖြစ်သွားပြီပေါ့နော်သူတို့ကလက်ရှိလဲဒီ DJ နေပယ်မှာတီးနေရတဲ့မောင်လေးပေါ့
နောက်ကြရင်တော့ခြားပြမှာပေါ့ဆရာဟုတ်အခုကဆရာမရှိဘူးနားမှာဆိုအဲ့ဒါအခုကကြတော့အကလုံးကဒီ Facebook profile တွေမှာကြီးထားကြတာအကလုံးက model model ဆိုတာတွေပဲတကယ်တင်းနှောင်းတေချာတက်တင်းနှင်းစင်းတဲ့ model ဆိုတာကတချို့ရည်လို့ရရပေါ့နော်နဲပါတယ်ညာတော့အဖြစ်ကဒီအိုင်းမဲဝါသနာပါရနေပြီးတော့ဝင်ပြီးတော့တပုံဆိုင်နေရိုင်းရိုင်းနေကျုပ်လေးလေလာတပုံကြီးကလည်းဒါပြင်နာကြီးကလည်းတော်တော့ဒီ retalk လုပ်တာကြီးကလည်းတော်လာတဲ့အခါကျတော့ဒါဟိုကဖြစ်နေကြပေါ့အဲ့လိုများလာတဲ့အခါကျတော့မလို့တက်ထိခိုက်မှုနစ်နာမှုတွေရှိရပါတော့ဘာလို့လဲဆိုဥမာပေါ့အဲကြော်ညာတစ်ခုဆိုရိုက်မယ်ဆိုလို့ရှိရင်မလို့ဆိုတေချာအမှုပညာကြီးပြီးပြီးတော့ရိုက်ရမယ်ဒါပေမဲ့အဲ့လိုမျိုးစားလုပ်ငန်းရှင်တွေကလည်းဟိုကလေးလေးမလို့လိုပဲကြည့်ကောင်းတဲ့ကောင်မလေးတွေအဲ့လိုတခြားနေအရန်အမှုပညာအဓိကပါဖို့ရည်ကြီးရဆိုကလေးလေးခေါ်လိုက်တယ်ရိုက်လိုက်တယ်ဆိုတော့မလို့တက်လေအများကြီးနင်းနာမှုကြီးရှိရပါတော့အဲအဲ့လိုမျိုးကခုကညမပြည့်အမှုပညာအဲ့ဒီဓာတ်ပုံကြီးပြီးတော့အကုန်လုံးကကိုယ့်ဟာကိုယ်တော်ဖုန်းနဲ့ရိုက်ရင်တော့လှနေကြပြီးတော့ဟိုအကုန်လုံးကကိုခေလူငယ်တွေကလည်းအရန်တက်ကြရလေပြီးတော့အရန်လည်းခင်မိလာကြတဲ့အခါကျတော့ဒီ model လောက်တာတော့ဟုတ်ပြီဒီတဲ့အောင်မြင်ဖို့တကယ်ကြီး professional ဖြစ်သွားဖို့ဆိုတာရကြတော့ကန်တရားရည်နေလေစိုင်သေးရပါတော့ဒါပေမဲ့ကိုရီတွက်ကတော့တကယ် professional လောက်တဲ့လူတွေတွက်ကတော့နင်းနေလောက်ကတော့ခတ်သွားရပါတော့အခက်ခဲအများကြီးရှိရပါတော့ဘာလို့တခုဆိုလို့ရှိရင်စကားကြီးပြောနေရတာပေါ့နော်ဟိုကိုမျော်မဲတဲ့လောက်လဲအမှုပြာကြီးလဲမရလို့မျော်မဲတဲ့လောက်လဲအလုပ်တွေမရပါဘူးတကယ်လုပ်နေတဲ့လူတွေကိုတော့အားပေးပါတယ်တော်ကြပါတယ်မိုးဆွေတောင်တချို့ကလေးဇီယာပြန်ပြီးတော့တူယူရမယ့်အရာအများကြီးရှိရပေါ့တချို့ငငယ်လေးနေအရင်တော်တယ်ကိုညီမရဲ့ဆိုလဲဒီပွဲလေးမှာရှောက်နေပြီပေါ့နော်တချို့တွေကအဲ့လိုမဟုတ်ဘဲနဲ့ model ဆိုပြီးတော့နာမည်ထိုးပြီးတော့သူတို့ဘန်သူတို့ဟိုဖုန်းနေတဲ့ဓာတ်ပုံတွေရိုက်အဲ့လိုလူကမင်းညဉ့်ညံပုံတွေရိုက်အဖုံးတွေနဲ့တပုံတွေရိုက်မျိုးစုံတွေရိုက်ပြီးတော့အဲ့လိုတွေလည်းအများကြီးရှယ်အဲ့လိုတွေကတော့တိတ်အားမပေးဘူးပေါ့နော်တေချာတင်တန်းလေးကိုတေချာတက်ပြီးတော့မှလှုပ်စီကျင်တာပေါ့အဲ့ဒါဆိုရင်တော့ပို့ပြီးတော့အမှုပညာပို့ပြီးတော့ဈေးမပေါ်တော့ဘူးပေါ့ဟုတ်ကောင်းပါတယ်အများကြီးမိုးရိုးနိုင်ငံမိုးရိုးခေတ္တကမစ်ပြိုင်ခဲ့ဘူးလေမိုးရိုးလည်းဆူရခဲ့ဘူးလေဒါပေမဲ့လူမသိဘူးအခုမစ်ပြိုင်နေမင်းကြီးရမ်းကန်ကောင်းနေကလုံးလူသိတယ်တရားဟောဆိုတာနဲ့ဝိုင်းပြီးစပုတ်ပြီးကြတယ်ဗိုလ်တင်ပြီးပြီးကြတယ်အရင်အားပေးကြမိုးရိုးကအဲ့လောက်လေဒီအင်တာနက်သုံးတာတွေကဟိုမှာဖြစ်သေးတဲ့ခါကိုလူလည်းမသိခဲ့ဘူးရတဲ့ဆူကအလကားပဲဖြစ်သွားတယ်အဲ့ထက်ဆိုင်ကုခေအမှုပညာလုပ်နေတဲ့လူငယ်တွေကအရင်ကန်ကောင်းနေအဲ့တော့သူတို့အားကြရတယ်တရားသူ့ကိုအားပေးပါတယ်သူ့ကိုသဘောကျတယ်သူ့ကိုချစ်တယ်သူ့ကလေသူ့ကိုအားပေးတယ်သူ့ကသူ့စပြီးတော့ဟိုဖြစ်စေဖြစ်တယ်ဟိုကအဲ့လိုယုံညူလေးတွေကိုပြိုင်စေချင်တာပေါ့နော်ဘာလို့လဲဆိုတော့များသောအဖြစ်ကအဲ့လိုယုတ်တီပဲပေးကြတာများတယ်ဆိုတော့လေအားကြောင့်ဒါတော့အားနည်းချက်တွေအားသာချက်တွေကိုလက်ခံတဲ့လူလက်မခံတဲ့လူတွေကတော့ရှိမှာပဲလက်ခံတဲ့လူရှိသလိုလက်မခံတဲ့လူဒါကတော့နာမည်ကြီးလာပြီဆိုရင်ကတော့ကောင်းတာတွေကိုချီးမွမ်းပြောသလိုသူ့ရဲ့ဒီအားနည်းချက်တွေကိုလည်းပြောမဲ့အဖွဲ့ကလည်းရှိနေတော့တာပဲဒါကြီးကတော့ကြုံရမှာပဲဒါကြီးကအရန်ဂီယူဆိုင်နေစရာမလိုပါဘူးပြည့်တက်ကြီးကျမချမ်းသာကြပါစေအလုတ်ကိုင်းလေးစင်ပြေကြပါစေပြီးတော့ကကြီးဆိုင်မှုပေါင်းမှတဘာဝပြီးအနည်းပေါင်းမှအမြင့်ဆုံးကင်းဝေးကြပါစေလို့ဆုတောင်းပေးပါတယ်